ပါတယ်ကျွန်တော်ရဲ့ချမ်းသာကျူကေရှင်YouTube channel ကနေပြီးတော့ပြန်လည်ကြိုဆိုပါတယ်အဲကျွန်တော်ဗီဒီယိုရေးမြင့်တဲ့အကြောင်းအရာကိုကျွန်တော်ပြန်ပြီးတော့ဒီနေ့မှတင်ဆက်ပေးမှာတော့ကျွန်တော်ဒီပတ်စပ်ပို့စာလေးတစ်ပုဒ်ပေါ့နော်အရင်လာတဲ့ပို့စာလေးတစ်ပုဒ်အဲဒီပို့စာလေးကိုကျွန်တော်ပြောပြသားမှာဖြစ်ပါတယ်အဲဒီပို့စာလေးကဘာလဲဆိုလို့ရှိရင်ကျွန်တော်YouTube ကနေပြီးတော့တွေ့တဲ့ ပါစေပုစာလေးတပုတ်ဖြစ်ပါတယ်။နီးပြဆရာလေးတမအောင်မြင်ဆုံးနီးပြဆရာတပုတ်ဖြစ်တဲ့ကျွန်တော်အိန္ဒိယနိုင်ငံရဲ့ဂရမ်မာစတာအာဘီရာဂျမ်အာဘီရာမက်ရှ်ကနေပြီးတော့ကျွန်တော်တရှိဆက်ချောင်းနဲ့တားလေဂရမ်မာစတာပရက်ဂနန္ဒာကိုမေးတဲ့ပါစေပုစာလေးဖြစ်ပါတယ်။အဒီပါစေပုစာလေးကဘာထူးခြားလဲဆိုတော့ GM R.B. Ramesh ကကျွန်တော်တို့ Praggnanandhaa ကိုမေးတဲ့အခါမှာ Praggnanandhaa ကိုကျွန်တော်ဒီတိုင်းဖြေခိုင်းတာမဟုတ်ဘဲနဲ့ Blindfold ပုံစံနဲ့ဖြေခိုင်းတာဖြစ်ပါတယ်။အဲ Blindfold ဆိုတာဘာလဲဆိုလို့ရှိရင်တစ်ခါကဘယ်လိုပြောမလဲ။ဥပမာကျွန်တော်တို့ပါစေပုစာဖြေခိုင်းဆိုရင်ဒီ16နှစ်သားလေး GM Praggnanandhaa ကိုကျွန်တော်တို့မျက်စိကိုအဝတ်စီထားတာဖြစ်တယ်။အဝတ်စီပြီးတော့ကျွန်တော်တို့ဒီ GM R.B. Ramesh ကနေပြီးတော့အနေထားကိုခေါ်ပြီးတယ်။ဒါကို Praggnanandhaa ကကျွန်တော်တို့မကြည့်ဘဲနဲ့ ဘုံမကြည့်ပဲနဲ့အကောင့်မမြင်ရပဲနဲ့ blindfold အနေထားနဲ့စဉ်းစားပြီးဖြေရတာဖြစ်ပါတယ်။အဲ့တော့ဒီအနေထားမှာဗာမေးလဲဆိုလို့ရှိရင်ဒီအနေထားမှာအဖြူရွှေ့တယ်တဲ့အဖြူအနေနဲ့အနိုင်ရနိုင်မလားဆိုပြီးတော့မေးခဲ့တယ်ပေါ့နော်။ဖြူနဲ့အနိုင်ရနိုင်မလား။အနိုင်ရမယ်ဆိုပြီးလည်းမျိုးအနိုင်ရအောင်ဆက်ပြီးတော့ရွှေ့မလဲဆိုပြီးတော့သူကမေးတယ်။အဲ့ဒါကိုကျွန်တော်တို့ဒီ Praggnanandhaa ကကျွန်တော်တို့ဘာလဲဆိုလို့ရှိရင် blindfold အနေထားနဲ့သူကစဉ်းစားတယ်စဉ်းစားတဲ့အခါမှာကျွန်တော်တို့အချိန်3မိနစ်ကြာကြာလောက်မှာသူကတခါတည်းနဲ့အဖြေထွက်သွားတယ်တခါတည်းနဲ့အဖြေထွက်သွားပါတော့နော်ဖြူကဘယ်ရှိခွင့်ရှိလို့ရှိရင်နိုင်ဝမ်းပဲဆိုပြီးသူကတခါတည်းကိုပြောပြသွားတာဖြစ်တယ်အဲ့တော့အခုကျွန်တော်တို့ဒီဗီဒီယိုကြည့်ရှုတဲ့သူအနေနဲ့ကျွန်တော်တို့အဖြေကိုမပြောပြခင်မှာ စဉ်းစားကြည့်ပေါ့နော်ကျွန်တော်ဘယ်လိုမျိုးအနေထားနဲ့ဘယ်လိုမျိုးအဖြေကဘယ်လိုပုံစံဆိုအနိုင်ရနိုင်မလဲသူရဲ့ idea concept ကဘာလဲပေါ့နော်ဒါလေးကိုအရင်စဉ်းစားကြည့်ပါအဲ့တော့စဉ်းစားဖို့အတွက်ကျွန်တော်ဗီဒီယိုလေးကိုရက်ပြီးတော့စဉ်းစားဖို့အကြံပေးပါတယ်โอเคဟုတ်ပြီအဲ့ဒါကျွန်တော်အခုစပြီးတော့ပြပြပါမယ်အဲ့ပထမဆုံးအနေနဲ့ကျွန်တော်ဘာလဲဆိုလို့ရှိရင်ကျွန်တော်အဖြူနဲ့အမဲမှာကျွန်တော်တို့ကစားကောင်လေးရှင်းကြည့်တဲ့အခါပေါ့နော်ကျွန်တော်ကစားကောင်လေးရှင်းကြည့်တဲ့အခါမှာကျွန်တော် ဖြူမှာကျွန်တော်တို့ပုံးအနေနဲ့ဆိုရင်ကျွန်တော်၄ကောင်ရှိတယ်အမဲမှာဆိုလို့ရှိရင်ကျွန်တော်ပုံးအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဘာလို့နော်၆ကောင်ရှိတယ်။ဘီရှော့အနေထားရဆိုလို့ရှိရင်ကျွန်တော်ဘီရှော့ကကျွန်တော်ဘီရှော့တယောက်တစ်ကောင်သိရှိတယ်။ဘီရှော့တယောက်တစ်ကောင်သိရှိရပုံမှာကျွန်တော်ဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်ပြပြီရှော့တွေရတယ်ရှိနေတဲ့ဘီရှော့တွေရတယ်ကာလာကွဲဘီရှ
general တည်ကြတာများတယ်ဗောနော်တည်ကြများတယ်ဒါပေမဲ့ဒီနေ့ရှားမှာတော့ကျွန်တော်အဖြူကဘာကြောင့်နိုင်တာလဲအဖြူကဘာကြောင့်နိုင်တာလဲဆိုကျွန်တော်တို့ရှင်းရှင်းလေးပဲဗောနော်ကျွန်တော်အပေါ်ရန်ကျွန်တော်တို့ကြည့်ကြည့်မယ်ဗောအဲကျွန်တော်ကြည့်ကြည့်ရအောင်မှာကျွန်တော်တို့အဲဘယ်လိုမျိုးသုံးသပ်မလဲကျွန်တော်ဒီအမဲရဲ့ဘီရင်ဗောအမဲရဲ့ဘီရင်ဒီအမဲဘီရင်ကကျွန်တော်တို့ဘာလဲဆိုရင်ကျွန်တော်ဂျောင်းထဲကိုလုံးဝလုံးဝရောက်နေကြောင်ထဲကိုရောက်နေတယ်။တောင်းက active မဖြစ်ဘူး။ဒီမှာအဘယ်လိုပြမလဲ။ဘလုံးမကိုလုံးတော့မရဘူး။သူ့မှာပွန်တာနေရဲ့ပွန်တာတာပဲရှိရဲ့။ဘီရင်နေထားရဆိုရင်တော်တော်လေးကိုဆိုးရွားတဲ့အခြေအနေတစ်ခုရောက်နေရပါတော့။ဘယ်လိုဆိုးရွားတဲ့အခြေအနေတစ်ခုရောက်နေ။အဲ့မှာကျွန်တော်တို့ခုနကကျွန်တော်ပြောတာ Praggnanandhaa ကကျွန်တော်တို့3မိနစ်ကြော်ကို Blindfold စဉ်းစားပြီးတဲ့နောက်မှာသူကအဖြူတစ်ခါလေးပြောတယ်။ဘာပြောလိုက်လဲဆိုတော့သူက Bishop G5 နဲ့checkmate ဖြစ်သွားမယ်နောက်ဆုံး position က bishop g5 နဲ့ checkmate ဖြစ်မယ်ဒီဥမာကျွန်တော်ဒီ bishop ပေါ့နော်ဒီ bishop ဒီ bishop ကြီးကကျွန်တော်ပါလဲဆိုရင်ဒီကိုရောက်လာပြီးတော့ checkmate ဖြစ်သွားမယ်ဆိုပြီးတော့သူကဒီ blindfold အနေထားနဲ့ပြောခဲ့တယ်ပေါ့ဟုတ်ပြီအဲ့သူရဲ့ဒီ bishop g5 ရောက်အောင်ကျွန်တော်တို့ကဘယ်လိုလုပ်မလဲအဲ့အရင်ဆုံးကျွန်တော်တို့စဉ်းစားမှာဘယ်လိုစဉ်းစားမလဲဆိုရင်ကျွန်တော်တို့ရဲ့ဒီ h2 မှာရှိနေတဲ့ပုံလေးပေါ့ h2 မှာရှိနေတဲ့ပုံလေးဒါကျွန်တော်ဒီဒီမှာပေါ့နော်ကျွန်တော်ဒီ h3 ရ bishop လေးခဏလောက်ဖြောက်ပြီးတော့မြင်ကြည့်လိုက်အစရိယဘီရှော့လေးခဏဖြတ်ပြီးမြင်ကြည့်လိုက်လို့ရှိရင်ကျွန်တော်ဘာလို့ကမလဲဆိုရင် H2 မှာရှိတဲ့ပုံလေးကိုကျွန်တော် H4 ဆိုပြီးရောက်တဲ့အနေထားလေးကို H4 တွန်းလိုက်တဲ့အနေထားလေးကို
ကျွန်တော်မျက်လုံးထဲမှာအရင်မြင်ကြည့်ပေါ့ကျွန်တော်တို့မှာအရင်မြင်ကြည့်လိုက်လို့ရှိရင်ကျွန်တော်ဒီမှာ h4 ကိုရောက်လာပြီဆိုလို့ရှိရင်ဘာဖြစ်သွားမလဲဆိုလို့ရှိရင်ကျွန်တော်တို့အမဲအနေနဲ့ရွေးချယ်ချက်နှစ်ခုရှိရဲ့ if you pawn h4 ကရောက်လာခဲ့မယ်ဆိုရင်အမဲသမားကဒီ h4 ပွန်းကိုစားလို့ရတယ်လို့မစားဘဲနဲ့ g5 ကပွန်းလေးက g4 ဆိုပြီးချောတတ်တာလည်းဖြစ်နိုင်တယ်အဲ့တော့ if you pawn တာ h4 ရောက်လာပြီဆိုလို့ရှိရင်အနောက်သမားကမစားဘူးဆိုရင်မစားမနဲ့ g4 တက်လာပြီဆိုလို့ရှိရင်နောက်လည်းကြာရင် bishop g5 နဲ့ချက်လိုက်လို့ရှိရင်ဒါချက်မိဖြစ်သွားမှာဒီ bishop နဲ့လာချက်လိုက်ဆိုချက်မိဖြစ်သွားမှာဟုတ်ပြီဒါကကျွန်တော်တို့ palace ဆိုလို့ရှိရင်အဲမစားဘဲနဲ့ချော်သွားတာပေါ့အကယ်၍စားလိုက်မယ်ဆိုရင်ရောတဖြူကဒီမှာ h4 တက်တဲ့အခါပေါ့နော် h4 ဆိုတာကျွန်တော်ကဒါကကျွန်တော်ဒီ bishop လေးကိုဖျောက်ပြီးတော့ငင်နိုင်တာပေါ့နော်ဒီ bishop လေးဖျောက်ပြီးတော့ကြည့်ဒီ bishop လေးမရှိဘဲနဲ့ကျွန်တော်တို့ဒီအနေထားမရှိတဲ့အနေထားဆိုကျွန်တော်အဖြူကနေပြီး h4 တက်လိုက်မယ် h4 တက်တဲ့အခါမှာအခုနကကျွန်တော်ချော်တဲ့ line ပြောတယ်ပေါ့နော်ပုံလေးချော်ရတယ် line အပေါ်မချော်ဘဲနဲ့ဒီမှာကျွန်တော်တို့ g5 ကပွန်လေးက h4 ပွန်လေးကိုစားလိုက်မယ်ဆိုရင်အဖြူကဒီ d8 မှာရှိတဲ့ bishop လေးနဲ့ h4 ကပွန်လေးကိုပြန်စားမယ်ဟုတ်ပြီနော်ပွန်လေးပြန်စားမယ်အဲ့တော့အဖြူရဲ့ဒီ bishop ကဘာလဲဆိုလို့ရှိရင်ကျွန်တော်ဒီ h4 square လေးကိုရောက်နေပြီပေါ့ h4 square လေးရောက်နေအဲ့ခါကျတော့ကျွန်တော်ဘာဖြစ်လဲဆိုရင်အမဲရဲ့ဒီဘီရင် h မှာရှိနေတဲ့ဘီရင်ထွက်လို့ရတာဆိုအခုထွက်လို့မရဘူးအခုထွက်လို့မရဆိုရင်ဒီမှာအဖြူ bishop h4 ရောက်တဲ့အခါမှာကျွန်တော်တို့အမဲကကြိုက်တာရွှေအမဲကကြိုက်တယ်ဒီဘာသူဘာပဲရွှေရွှေပေါ့နော်အဖြူရဲ့နောက်ထပ်လက်ရွှေဘက်က king ကို f7 ဘင်းကို king f6 ဆိုပြီးလာမယ် king f6 လာပြီဆိုရင်အဲ့နောက်မှာကျွန်တော်ဒီအဖြူရွှေလက်ကဘာဖြစ်မလဲဆိုရင်နောက်လည်းကကျွန်တော်တို့ h4 က bishop လေးနဲ့ bishop g5 ဆိုပြီးတော့ချက်လက်လို့ဆိုရင်ဒါ check me ဖြစ်သွားမှာဖြစ်တယ်ဒါတူရဲ့ဘာလဲဆိုရင်တဘောတရားပေါ့ position ရဲ့တဘောတရားပေါ့ဘာလဲ position ကိုမြင်တတ်တဲ့တဘောတရားလို့ပဲကျွန်တော်တို့မြင်မိတယ်ဒါကြောင့်ဆိုကျွန်တော်တို့ဒီမှာဒီလိုအနေထားပေါ့နော်ဘယင်ကအမဲဘယင်ကဒီမျိုးဂျောင်းပိတ်နေတဲ့အနေထားမှာကျွန်တော်တို့အဲဘယ်လိုမျိုးအမိဖမ်းနိုင်မလဲပေါ့ကာလာမတူဘစ်ရှော့ကာလာခွဲဘစ်ရှော့ဖြစ်နေတယ်ဆိုပေမဲ့လေကျွန်တော်တို့ဘယင်အနေထားကကျွန်တော်တို့ကောင်းမွန်တဲ့အနေထားမှာမရှိတဲ့အတွက်ကြောင့်ကျွန်တော်တို့ဒါအမိဖမ်းလို့ရခြင်းဖြစ်တယ်ပေါ့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဘစ်ရှော့ဒီဖိုင်းကဘစ်ရှော့ဒီဖိုင်းနဲ့ကျွန်တော်ချက်မိဖြစ်မယ်အခုချိန်မှာကျွန်တော် h4 ကလည်းတုံးလုံးမရသေးဟုတ်ပြီအဲ့ကျွန်တော်တို့ကဘယ်လိုတွေချွေရမလဲဟုတ်ပြီအဲ့ဘယ်လိုရှိရမလဲဆိုတော့ကျွန်တော်ရှင်းရှင်းလေးပဲကျွန်တော်ဘာလုပ်ရမလဲဆိုရင်အဖြူကနေပြီးတော့ဘာရှိရမလဲဆိုရင် b4 ကပွန်လေးကို b5 ဆိုပြီးတော့တက်အောင်ဖြစ်ဟုတ်ပြီနော် b4 ကပွန် b5 တက်ကအဖြစ်ဘာကြောင့် b5 တက်မှာလဲဟုတ်ပြီဒီ b5 တက်ရခြင်းရည်ရွယ်ချက်ပေါ့ b5 တက်ရခြင်းရည်ရွယ်ချက်ကကျွန်တော်နောက်လက်မှာ b6 လာမယ်ဟုတ် sorry နောက်လက်မှာကျွန်တော်အဖြူကနေပြီးတော့ကျွန်တော်အဲ b6 တွန်းမယ်ပြီးရင် b7 တွန်းမယ် b8 ဝင်မယ်ဆိုပြီးတော့ဒီလိုမျိုးပွန်လေးကိုအဲ advance လောက်အောင်ပေါ့နော်ကျွန်တော်အရှိတို့ထပ်တက်တာမယ်ဒါပင်မဝင်မယ်ဆိုပြီးတော့ချင်းချောင်းပေါ့အဲဘာကြောင့်လဲဆိုတော့ b6 တက်တဲ့ခါမှာကျွန်တော်ကပြီးအဲဒီလိုမျိုးစားမယ်ဆိုလို့ဆိုရင်လည်းကျွန်တော် ab6 စားမယ်ဆိုလို့ဆိုရင်ကျွန်တော် cb6 ပြန်စားလို့ရပါဘူးနော်အဲ့တော့အဖြစ်ကျွန်တော်ဒီမှာ pass pawn ဖြစ်သွားလို့ဆိုရင်သူဘယ်လိုမှအနက်သမိုင်းနဲ့ထိန်းလို့ရမှာမဟုတ်တော့ဘူးပေါ့နော်အဲ့တော့ကြောင့်ကျွန်တော်ကဘာလဲဆိုလို့ဆိုရင်အဖြူရဲ့ first move က b5 ကိုရွှေ့ရခြင်းဖြစ်တယ် b5 ကိုရွှေ့လာရတယ်ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ b6 b7 bh ဆိုပြီးတော့ကွန်းဝင်မယ်ဆိုပြီးတော့ချင်းချောက်ရခြင်းချင်းချောက်တာဖြစ်တယ်ပေါ့ဟုတ်ပြီအဲ့ဒါဒီလိုမျိုးချင်းချောက်မှာဖြစ်တော့ကြာသူကစားမှာပေါ့ cb5 ဟုတ်ပြီအဲ့ဒါစားတဲ့အခါမှာကျွန်တော်တို့ကဘာဆက်လုပ်မလဲဆိုလို့ရှိရင်ဖြူကနေပြီးတော့နောက်ထပ်ဘာဆက်ရှိရမလဲဆိုလို့ရှိရင် c6 ဆိုပြီးတော့ထပ်ကြည့်ရစစ်စစ်ဒီစစ်စစ်ရွှေရခြင်းရွယ်ချက်ကလည်းခုနပုံစံနဲ့အလားတူပဲကျွန်တော်ပြောလဲဆိုရင်ဒီပွန်လေးကပါလဲဆိုရင်ကျွန်တော်တို့အရှိတက် c7 c8 ကွင်းဝင်မယ်ပေါ့နော်ဒီလိုမျိုးချင်းချောက်ထားမယ်အဲ့ဒါသူကဒါကပြောမယ်ဆိုရင်ကျွန်တော်တို့ပါအနတမကလုံးဝ force move တွေပဲရွှေ့ခိုင်းတာပေါ့နော် force move တွေပဲအ force move တွေပဲရွှေ့ခိုင်းတာလုံးဝစားအောင်စားမစားလို့ဆိုရင်သူကကွင်းဝင်မယ်ဒါဆိုရင်အနတမကရှုံးမှာပဲအဲ့ဒါကြောင့်ကျွန်တော်တို့ကအနတမနေနဲ့ဒါဒီခါမှလည်းပြန်ပြီးတော့စားပေးရတယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်အဖြူကတော့တစ်လက်ပါရှိလဲဆိုလို့ဆိုရင် d6 ကပွန်လေးကို d7 ဆိုပြီးတက်တာဟုတ်ပြီနော် d7 အဲ့ d7 တက်လိုက်တဲ့အခါမှာမလုပ်တာလေပေါ့ဟုတ်ပြီ d7 တက်လိုက်တဲ့အခါမှာကျွန်တော်အဖြူကျွန်တော်တို့အနက်သမားအနေနဲ့ပေါ့နော်အနက်သမားအနေနဲ့ကျွန်တော်ရွေးချယ်စရာရှိတယ်အဲ့တော့ဒီမှာကျွန်တော်တို့ပါလဲဆိုရင်အဲ bishop နဲ့ဒီပွန်လေးကိုစားလို့ရတယ်ပေါ့နော် bishop ဒီပွန်လေးကိုစားတာကိုရွေးချယ်လို့ရတယ်။ဒါမှမဟုတ်လည်းတခြားပါရှိမယ်။တခြားတစ်ခုခုပေါ့နော်ကျွန်တော်ဒီမှာ h5 တွေပါ h4 တွေပါလေးရှိလာမျိုးပေါ့။ h4 ရှိလိုက်လို့ဆိုရင်ကျွန်တော်တူတူကအချိန်ကြီးကမကောင်းပြောင်း။ဘာကြောင့်မကောင်းလဲဆိုရင်ကျွန်တော် h4 ရှိလိုက်လို့ဆိုရင်ကျွန်တော်အဖြူသမားကကျွန်တော်ဒီမှာ bishop g5 ချက်မယ်။ဒါပြန်စားမယ်။
Sarasin general dima, Queen Winosin, General Tale, Fidma, Nayashi Orchid. Right? Valesin, Bishonet, Chakwaji Pinjama. A general roar. Tua. The H. Woman Shiva at the Shanghai Shields in it, to do one at the Pom at the Pabello Lobo, General Bishonet, G5 Same, Sabio in Olema, General D. Sevenga, only at Diego. ကိုယ်ဝင်มาဖြစ်တယ်ကိုယ်ဝင်လာကိုယ်ပြီးလဲလို့ကျွန်တော်ဒါတကြားပေါ့ရှုံနေပါတော့ဟုတ်အဲ့လိုတော့ဘာလဲဆိုရင်ကျွန်တော်တို့အဲအနတ္တမားအနေနဲ့ဒီပုံလေးကိုစပါတော့စပါဘာလို့လဲလို့ရှုံမှာပဲဆိုတော့ကျွန်တော်ဒီစားတဲ့ line လေးကိုကျွန်တော်ကြည့်အောင်စားလိုက်အဲ့တော့စားလိုက်မယ်ဆိုလို့ရှိရင်ဘာဖြစ်သွားမလဲဟုတ်ပဲစားလိုက်လို့ရှိရင်ဒါကျွန်တော်တို့ခုနကကျွန်တော်ခုနကပြောခဲ့တဲ့ဒ
ကျွန်တော် H4 တတ်တာပေါ့ဟုတ်တယ်နော်အဲအရင်အဲဆက်စားခြင်းရှိခွက်တွေတုန်းကဘာလို့တတ်လို့မရလဲဆိုလို့ရှိရင် bishop က H3 ကမှပိတ်နေရဲ့ဒါပေမဲ့အခုဒီနေထားမှာဆိုလို့ရှိရင်အမဲအောင်အမဲ bishop ကကျွန်တော် H3 ကမှပိတ်နေခြင်းမရှိတော့ဘူးအဲ့အတွက်ကြောင့်ကျွန်တော်တို့ကအဖြူကနေပြီးတော့ H4 တတ်ကြတာဟုတ်ပြီနော် H4 H4 တတ်ကြတာအတွက်ကြောင့်ကျွန်တော်ဒီမှာလည်းအခုကကျွန်တော်ပြောသလိုပဲအမဲကကျွန်တော်G4 ဆိုပြီးချော်လာလို့ရှိရင်အဖြူကနေပြီးတော့ bishop နဲ့ချက်လိုက်လို့ရှိရင်ဒါ checkmate ဖြစ်သွားပြီပေါ့ bishop နဲ့အဲ bishop G5 နဲ့ချက်လိုက်လို့ရှိရင် checkmate ဖြစ်သွားပြီအဲ့လိုဟောမဟုတ်ဘဲနဲ့ KB အမဲကကျွန်တော်တို့စားလိုက်မယ်ဆိုရင်လည်းကျွန်တော်တို့ဒီမှာ bishop H4 စားမယ် now ဒီမှာအမဲကပါရှိမယ်စိတ်ကြရှိပေါ့နော်ကျွန်တော်ဒီမှာဒီပွန်တက်ပဲတက်လာတဲ့ဆင်းနဲ့အဖြူကဒီကြပေါ့ဒီ king f7 ပဲရှိမှာအမဲကပါရှိရှိ king f7 ပဲရှိမှာဟုတ်ပြီဒီမှာလည်းအဲ့တိုင်းပဲအမဲရပါရှင်အမဲရွှေခွက်ကိုကျွန်တော်ဂရီမဆိုင်တော့ဖြူအောင်လဲမှာ bishop g5 ဆိုရင် checkmate ဖြစ်သွားပါပြီဟုတ်ပြီနော်အဲ့တော့ကျွန်တော်အခုပြပြတဲ့ဒီညံစမ်းပုံစံလေးကိုအားလုံးနားလည်မယ်လို့ထင်တယ်အဲ့သူ့ရဲ့ main idea ကဘာလဲဆိုတော့ကျွန်တော်ပြန်ပြီးတော့အနှစ်ချုပ်ပြပါမယ်အနှစ်ချုပ်ပြပါမယ်သူ့ရဲ့ main idea ကဘာလဲဆိုရင်ကျွန်တော်တို့အမဲဘီရင်ကဘာလဲဆိုရင်ကျွန်တော် f8 မှာကျွန်တော်တို့ဂျောင်းပိတ်မိနေတယ်ဘယ်မှထွက်လို့မရဘူးကျန်ကြောင့်မင်းဘယ်မှာထွက်လို့မရတဲ့ကြောင့်သူတို့ကအရန်ကိုအခက်ခဲဖြစ်နေရပေါ့ခက်ခဲဖြစ်ရင်ဒီမှာနေတမားတွေမှာပွန်ကအတာဒီရရှိလာတဲ့ဆိုပေမဲ့လေကျွန်တော်ဒီမှာကျွန်တော်တို့ဒီအာကျွန်တော်ဒီမှာပေါ့နော်အဲဒီမှာ H7 နဲ့ H5 မှာထပ်ပွန်လေးဖြစ်နေတာကထပ်ပွန်လေးဖြစ်နေတာကကောင်းမကောင်းဘောနော်မကောင်းဘူးမကောင်းတဲ့ပြင်မှာဘာဖြစ်လဲဆိုတော့ဆိုရင်ကိုယ်ပြင်လမ်းကြောင်းကိုပိတ်ထားတယ်လို့ဖြစ်နေအဲ့ဒါကြီးကတော်တော်လေးဆိုးရတယ်ဘောနော်တော်တော်ဆိုးရတယ်အဲဒါကိုကျွန်တော်တို့အဖြူကနေပြီးတော့အခွင့်အောင်းရှိအောင်ဘောနော်အဲ့စဉ်းစားတဲ့အခါမှာကျွန်တော် idea အနေနဲ့ဆိုတော့ကျွန်တော်ဒီ bishop လေးကို h3 မှာရှိတဲ့အမေ bishop လေးကိုဖြောက်ပြီးတော့မြင်ပေါ့အဲ့အဲ့ဒါကိုကျွန်တော်တို့ကအဖြူကနေပြီးတော့ h4 တက်နိုင်လို့ဆိုရင်ကျွန်တော်တို့ကလုံးဝအဆင်ပြေရပါဘောနော် h4 တက်နိုင်ဆိုကျွန်တော်တို့အဲအနိုင်ရနိုင်တယ်ပေါ့နော်နိုင်ရတယ်အဲ့တော့ h4 တက်နိုင်အောင်ကျွန်တော်တို့ကဖြည်းဖြည်းချင်းတက်ဆင်းချင်းတက်ဆင်းချင်းဟုတ်လားကျွန်တော်ပထမဆုံးနဲ့ကျွန်တော် b5 တက်တယ် b5 ရဲ့ယူရချက်ကဘာလဲဆိုလို့ရှိရင် b6 b7 b8 ဆိုပြီးတော့ထပ်တုံးအောင်ပေါ့နော်သူကအမေက science ဆာမစားလို့ဆိုရင်ကျွန်တော်တို့ b6 b7 b8 ဆိုပြီးတော့ထပ်ပြီးတော့တုံးအောင်ဒီနေ့ထားမှာတခုရှိတာ bishop လဲဒီ bishop လဲရွှေ့လို့မရပြန်ဘူးပေါ့နော်ဒီ bishop ရွှေ့တယ်လို့ဆိုရင်ကျွန်တော်ခုနတိုင်းပဲh4 ဆိုပြီးတော့ထပ်တက်လာမှာပဲအဲ့ဒီ bishop လေးကလည်းဖယ်လို့ကမရပြန်အဲစားလိုက်မယ်ဆိုရင်လည်းစားလိုက်မယ်ဆိုရင်အဖြူကမှ not let c6 ဆိုပြီးတော့ထပ်ချိမယ်ဒါလည်းခုနလိုပဲကျွန်တော်တို့ change 6တဲ့ရှုပ်ပဲပေါ့နော်ကျွန်တော် c7 c8 ဆိုပြီးတော့ဒီကွင်းဝင်မယ်အဲ့တော့မစားပြန်ရင်လည်းဘာဖြစ်လဲဆိုရင်ပြန်မပြေးရမယ်စားလိုက်တော့လေကျွန်တော်ဒီမှာအဖြူကနောက်တစ်ခေါက်ကကျွန်တော် d7 ဆိုပြီးတော့ထပ်တယ်ဒီ d7 ရှုပ်ပဲဒီမှာကျွန်တော်တို့ကဒီ bishop ပေါ့နော်ဒီအမဲ bishop ကဒါစားလိုက်လို့ဆိုရင်ကျွန်တော်တို့ h4တက်ပြီးတော့ခုနကလို checkmate change ချောင်းပဲပေါ့မဲ bishop ကမစားဘဲနဲ့ကျွန်တော်တခုခု c5 တွေပါရွှေ့မယ်ဆိုလို့ဆိုရင်ねကျွန်တော်က bishop g5 ဆိုပြီးတော့အဲစားပြီးတော့ချက်ပြီးတော့ queen ယူလဲရတယ်ပေါ့နော်ဒါမျိုးတွေပေါ့နော်ကျွန်တော်ဒီမျိုးတွေအဲလုပ်လို့ရတယ်တခုအနိုင်ရပေါ့နော်ကျွန်တော်ဘီမရပါလို့ဆိုရင်ကျွန်တော်ဒီမှာဆိုကျွန်တော်တို့အတွက်အခွင့်အရေးရှိရပါတော့ c5 ကြတာလဲဆိုရင်ကျွန်တော်ဒီမှာအဲဒီ writer ကတော့ bishop e7 နဲ့ရတယ်ပေါ့ bishop e7 နဲ့ရ။ဘာကြောင့်လဲဆိုတော့ဒီမှာနောက်တစ်လဲမှာ bishop f8 ကနေပြီးတော့ကျွန်တော် checkmate လုပ်မယ်ဆိုပြီးတော့ချိန်ချောက်ထားပါတော့။အဲ့တော့ကြောင့်သူကဒီပုံလေးကိုဒီချိန်မှာစားလို့မရအောင်စားလို့မရတော့ဒီမှာ checkmate ကိုကယ်မယ်ဆိုရင်လည်းပြန်မပေးလိုက်ရပါတော့။အဲ့တော့ဒ
ဒါဘယ်လိုမှအဆင်မပြေဘူးအဲ့တော့ဒီပစ္စောနဲ့ဒါစားခဲ့ရင်လည်းပစ္စောတဲ့ D7 စားခဲ့မယ်ဆိုရင်လည်းကျွန်တော် H4 တက်ကစားပါမော်နော် H4 ကဒီနေရာမှာတော့ key ပဲ H4 တက်မှလာလေနိုင်ပါဘို့အဲ့တော့ကျွန်တော်ချော့စားချော့မယ်ဆိုရင်ပစ္စော G5 နဲ့ချက်မိဖြစ်မယ်အေးမချော့ဘဲနဲ့စားမယ်ဆိုရင်အမချော်ဘဲနဲ့စားမယ်ဆိုရင်ဘီရှော့နဲ့စားချက်မယ်ဘီရှော့နဲ့စားမယ်ပြီးရင်သူကကြိုက်တာရှိပါတော့နောက်လည်းမှာဖြူရဲ့ idea က king f6 ဘီရှော့ g5 နဲ့ချက်လို့ရင်ချက်မိဖြစ်သွားပြီအဲ့တော့ဒီညဉ့်စားပုစာလေးကိုအလုံးနားလည်မယ်လို့ကြောင်းကြည့်ပါတယ်အဲ့တော့အကယ်၍ဒီပုစာလေးကိုနားမလည်ဆိုရင်ကျွန်တော်ကိုအဲ comment မှာမေးပါလို့ရပါတယ်အကယ်၍ပေါ့နော်ကျွန်တော်အခုဒီညဉ့်စားပုစာလေးကိုကြိုက်နှစ်တယ်ဆိုရင်နော်like and share လေးလုပ်ပေးတော့ဗျာမိသားရက်ခံပါရခင်ဗျာကျွန်တော်နောက်ထပ် video မှာပြန်တွေ့ဆုံပါမယ်